တိုက်ခိုက်တာတွေလည်းအများကြီးခံရတယ်ကွာအခုဒီစကားဆိုတာလည်းညီမတို့ကငားလို့ပဲတယုံဆောင်ရတာဒီစကားကြီးထဲမှာညီမတို့ကပါခြင်းလို့ตาပါခြင်းလေးလဲဆိုပြီးတော့တယုံဆောင်တာလည်းမဟုတ်ဘူးဒါမဲ့လေတခုစိတ်မကောင်းတာပေးတခုမှလားမသိဘူးအခုလွမ်းမိုက်တင်လာတဲ့ပို့ချက်အောင်မှလားမသိဘူးကွာအခုလွမ်းမိုက်လို့စီနီယာဂျူနီယာအမတွေမပူပွေးလို့ပါလို့ရှိရင်တော့ကြည့်ကျင်တယ်ညီမပြူလေးပါရင်တော့ဒီကားကြီးကိုမကြည့်ကျင်ဘူးဆိုတော့ညီမအနေနဲ့စိတ်မကောင်းဖြစ်တာကိုယ့်ရဲ့စီနီယာတွေကိုယ့်ကြောင့်မှအဲ့လိုလာမကြည့်ကြမှလာအားမပေးကြမှအရင်ဆိုရင်လည်းကွာไก่ไรดาတော့ဟိုဟာပုံမှန်အပြင်ကလိုက်တာလေးပါပဲပြင်ကလိုက်တော့ဒီနေ့တော့လုံးဝအရင်လုံးဘူးတယ်လေလုံးဘူးတယ်ဆိုတော့အားမအဲ့လိုကလိုက်တာလေးပဲပြောပြအောင်အရင်ဒီနေ့တော့ဟိုဒီမှာဘာမှမလုပ်ရသေးဘူးပြင်သွားတာလေဟုတ်တယ်လေအခုလည်းဘာမှမလုပ်ရသေးဘူးပြင်သွားတာဆိုတော့ပြီးပြီပေါ့အဲ့တည့်ရက်ထဲနဲ့ပြင်တာလားမလုပ်ဘူးမမမီရောကြာပြီလေစကားရရိုက်တာတော်တော်ကြာပြီဆိုတော့အဲ့မျိုးပြန်မမတ်မီတော့ဟုတ်ကဲ့ပါခုရင်တော့အခုပြန်ကြည့်ရမှာပဲပထမဆုံးဖီလင်ရတော့အဲ့တော့အနီလိုက်ပြောပြပါဦးတမီးလေးရဲ့ဒါမျိုးရှင်နေတယ်ရုံမမတင်လာတဲ့တွေ့ရအောင်ပေါ့နောက်ဘယ်လိုလက်ခံသားလဲတို့ပါရှင်ဝင်းသားလာပေါ့တမီးရဲ့တော့ရေဘူးပောက်တာမလို့ခြင်းတော့ရေပါတာပဲလို့ခြင်းလဲအော်ဆရာရေပေါ်ပါတယ်ဆရာတမီးပါလို့လိုက်ရေပါရေလောင်းလိုက်ပေါ့ဟောဒါပေါ့ဆရာဟဲ့ဟဲ့ဟဲ့ဒါပါလို့လားဟမ်เสียไปยีลองโซ่เฮ้ไอ้ยีลองเลยโซ่ล่ะงารู้อกองจี้ใบนี่เปล่าเลยบ้านสกาฮะงาไงยอมนี่ถั่วบ่าดาป้าบ่าดิฮะโซ่ส่งนี่โอ้กระโดดบ่าเสียเยกระโดดบ่าโอ้ตีเนี่ยดิห้องเงินๆนี่เนี่ยอกูเฉยนี่ค้ายๆในไดโลดเลยโซ่เสียยีลองเนี่ยบ่าเสียบ่ามาสับโดมนี่เลยเหรอนี่เปลี่ยนไล่เหรอนี่อลุถုတ်ไล่ดิอะลุมาลุมาเนี่ยเสียเยอะลุมาลุมาเนี่ยเสียเยโอ้โอ้ตะมี้โหยโหเลยเอ๊ะเนี่ยดิยอมนี่ลุน้องจะบ่าบ่าเสียเยน้องบ่ผิดเสียบ่าโอ้พี่รอเลยโหเสียเยโซ่โซ่ได้ไอ้นี่นี่โหเลยตะมี้เปลี่ยนช่องลั่นไปบ่าเนี่ยเสียช่วยเลยบ่าเสียဘာလို့လဲဘာလို့လဲဘာလို့လဲမင်းအဲ့လိုလုပ်တော့ငါရုံးနေတယ်မှာကိုလုံးတိနဲ့နေနေရမှာလားဒါပဲဟိုအဲ့ဆိုဒီလိုလုပ်ပါလားဆရာဟိုဆရာနေဘူးထဲမှာ2နိုင်လောက်ထွက်ပြီးအချောက်ခံလိုက်ပါလားဆရာအဲ့ရောအမေတို့ကရွာမှာနေတာဆိုတော့လေသူဘလို့ဖြစ်တယ်အမေတို့မသိဘူးမသိကြဘူးအဲ့လိုဟင်းသူကလိမ်ပိန်ပြီးတော့လုံးကိုယ့်ကိုယ်ပဲအဲ့လိုမျိုးအဲ့ချိန်တော့ပြုတ်တဲ့ချိန်တော့ကျတော့ဟိုလာစားနှစ်သိမ့်မရလीနှစ်သိမ့်မရတော့ပြုတ်သွားပြီဆိုတော့မပြောရဲဘူးအိမ်ကိုအဲ့လိုမျိုးအဲ့တော့ကျွန်တော်ကျောင်းတက္ကသိုလ်တက်ရင်လည်းလှုပ်လှုပ်ရတာဆိုတော့လေတက်ကြီးရလောက်မှာကဲဆိုရင်ဟိုပါပထမဦးဆုံးအလုပ်လားဒီနောက်လောက်ကဒီနောက်အလုပ်ကပထမဦးဆုံးအလုပ်ပေါ့ MNDC မှာသင်တန်းတက်ပြီးတော့မှအဲ့ကိုလှုပ်တာဆိုတော့ပထမဦးဆုံးအလုပ်ပါမယ်အဲ့နေမှာပဲပြုတ်တာပါပဲအဲ့တော့ပြန်ကြည့်တိုင်းသတိရနေတာဩငါဘဝနဲ့တူလိုက်တာဒါကြိုက်ယောက်ျားလေးဖြုတ်တာဟိုဘမကြအမျိုးသမီးဖြုတ်တာဆိုတော့မတူအဲ့ဒါပဲမတူတာကြံအားတူတယ်တတိယတွေပေါ့တတိယလေးလောက်တော့ပုံပို့ပြီးတော့ဒါကိုရိုက်တာမိမှာဘူးလို့ရှိရင်ပြုတ်ဆောင်အောင်အာပြုတ်ဆောင်ရတာကြာတော့အဲ့ချိန်ကလည်းပို့ပို့ပါပါပဲလေကိုယ့်ရဲ့ပုံစံနဲ့ကိုက်ညီတဲ့ပုံစံဆိုတော့လေပို့ပို့ပါပါပဲပြုတ်ဆောင်လိုက်တယ်တရားထိုင်တဲ့အလုပ်ပြုတ်တာဆိုတော့ဘာကြောင့်ပြုတ်ပါလဲအဲ့တော့ပြောလို့မရဘူးထင်တယ်ဘာကြောင့်ပြုတ်လဲဆိုတော့မှတ်တောင်မှမမိတော့ဟိုအပြင်ကားလိုက်တာကြတော့ကျွန်တော်အင်တာဗျူးသွားလုပ်တဲ့အခါမှာအတန်မပါလို့ပြုတ်တာလေဒီနေ့မှဘာကြောင့်ပြုတ်မှန်းမသိသေးတာမပေါ်သေးခြင်းမပေါ်သေးခြင်းအမေရရညီမဆန်းဆန်းရင်းရင်းလေးပဲကြိုက်တယ်ဒါပေမဲ့သူအမှုပညာလောက်တာဆိုတော့လေသူ့အလိုက်ထိုင်နော်ဝစ်ပြရတာမကြည့်ရဘူးမကြည့်ရဦးတော့မယ်ကြည့်ရလားကြည့်ရလေအရောက်မှပြမယ်လန်ကွတ်တီဘယ်နဲ့ဘာလို့မှတော့ဘာလန်ကွတ်တီတော့မေးရဲ့ဟာလန်ကွတ်တီဆိုတာရှေးလူကြီးတွေကခေါ်တာအဲ့ဒါဖင်ကြားတဲ့ညံ့ညံ့သွားတယ်ဟာဟာမေးမမဟုတ်ပါဘူးဒါဟိုဟာဆွတ်ဆွပါမေးရဲ့ရေကူးကန်တွေမှာဒီတော့ကဝှက်ကြလာပဲဟာမြန်မာပြည်မှာသူသမီးရတဲ့မြန်မာလူရင်းရင်းကျေးကျေးလေးနဲ့ဝှက်ကူပါနိုင်ငံသားမှာဒီလိုပဲကူးနေတာမေးရဲ့သူများတွေအမြင်မတော်ဘူးရင်းရင်းကျေးကျေးလေးဝှက်ထားမှာတော့ဟာဟုတ်ကောပါလေရှင်ရင်ကြည်ကြည်လေးကိုဝစ်ပြီးထွက်လာရဲ့မယ်။ ဝမ်းမယ်။မေ။အဲ့အဲ့လိုမြန်မာဆန်ဆန်လေးမှကြိုက်တာ။ရင်းရင်းလေးမှကြိုက်တာ။အမေကအမေအဲ့ဒါဆိုရင်လည်းဖယ်လာတော့ရင်ရင်
ไม่ใช่ว่าอูดีได้มั้ยวิจิตาเว้ยสิล่ะหลุล่ะเลยหลุเลยไม่ทิ้งมาอูดีได้มั้ยวิจิตาเว้ยสิล่ะหลุล่ะเลยหลุเลยไม่ทิ้งมาอูดีได้มั้ยบ่อะไรอย่างเงี้ยเนี่ยเนี่ยล่ะเออเสียแต่อะหลุမျိုးปฐมย้ายไปสู่ดีโหลเลยลูลาไปซ้อนเนี่ยวงสู่เยได้ถ่ายจ่ายน่ะเว้ยสิปีเนี่ยได้โหเยกูกันเนี่ยแหละวงคงจ่ายน่ะไม่ได้เยกูนี่แหละบ่ไม่จัดอยู่เลยจ้ะเยกูไม่ส่งเนี่ยได้ไม่เปลี่ยนปุ๊ดเลยสิเยกู
ပဲကတော့နေကြတော့ဒီနေ့ကတော့အဲ့လိုကိုစူးစမ်းလို့ရတဲ့ငွေလင်းလဲပေါ့နော်အဲ့လိုမျိုးကတော့ပေးလို့မပေးဘူးသမီးပဲပေးလေအခုမှတတိယပဲပေးလားမီးသားစုတစုလုံးသူ့ကိုပဲအာကိုပြီးမိကိုပြီးစားနေကြ။အဲ့လိုလည်းမဟုတ်ပါဘူးမေ။အဲ့တော့ဒါကိုသမီးလေးကဘယ်လောက်တည်တတ်မှုရှိလဲ။ပြီးတော့ဘာတွေစိတ်ချမ်းသာအောင်ဘယ်လိုစိတ်ချမ်းသာအောင်ထားလဲ။ဘာတွေလုပ်ပေးဖို့လဲ။စိတ်ချမ်းသာအောင်ထားပါတယ်။အကုန်လုံးမိသားစုအကုန်လုံးကိုသူပဲထောက်ပံ့ပြီးလှုပ်ကြွေးနေ။မေဆိုရဲ့ဒါဘယ်လောက်တောင်စိတ်ချမ်းသာအောင်ပြောလားမပြောတဲ့နေ့လည်းပြောတာပေါ့ညစ်တဲ့နေ့လည်းရှိတာပဲတက်သမခကြီးတော့တွက်ထားလို့မရဘူးလေပြောလိုက်ညစ်လိုက်ပေါ့ခုအခုလိုမျိုးပေါ့နော်ငွေငယ်ငွေငယ်လေးကလေးကနေပြီးတော့ကြီးတဲ့ချိန်ကြီးကြည့်တဲ့ချိန်ကြီးကွာအဆဆရေအမေတို့ကပဲမိသားစုတွေကပဲဝိုင်းဝန်းပြီးတော့လှုပ်ပေးကြတယ်ပေါ့နော်အဲဝိုင်းဝန်းပြီးလှုပ်ပေးကြအခုကြည့်တဲ့ချိန်မှာမေတို့စီရတီကိုမျိုးစကားလေးချရတော့သားသမီးတယောက်အနေနဲ့ပြင်းနေဖြစ်တာပေါ့နော်ဟိုဒီအလုပ်တွေလုပ်ရတာလေသားစိတ်ပင်မနေတခါကြရင်လေဟိုနာမကူမိသားစုရှိတယ်ဆိုတော့ခွင့်အားလေးရှိရင်ဟိုအတိုင်းမသိဘူးပေါ့နော်ညီမပင်မရချိုးနဲ့တော့တိုက်ခိုက်တာတွေလည်းအများကြီးခံရတယ်ကွာအခုဒီစကားဆိုရင်ညီမတို့ကငားလို့ပဲတယုံဆောင်ရတာဒီစကားကြီးထဲမှာညီမတို့ကပါခြင်းလို့သားပါခြင်းနေတယ်ဆိုပြီးတော့တယုံဆောင်တာလည်းမဟုတ်ဘူးဒါမဲ့လေတခုစိတ်မကောင်းတာပေးတခုမှလားမသိဘူးကိုကြီးလွန်မိုက်တင်လာတဲ့ပို့ချောင်းမှလားမသိဘူးကွာဟိုအကူလုံးမိုင်းလို့စီနီယာဂျူနီယာအမတွေမပူပွေးလို့ပါလို့ရှိရင်တော့ကြည့်ကျင်တယ်ညီမပြူလေးပါရင်တော့ဒီကားယူမကြည့်ကျင်ဘူးဆိုတော့ညီမအနေနဲ့စိတ်မကောင်းဖြစ်တာကိုယ့်ရဲ့စီနီယာတွေကိုယ့်ကြောင့်မဲ့အဲ့လိုလာမကြည့်ကြမှာလာအမပေးကြမှာအရင်ဆိုရင်လည်းကွာအဲ့လိုချိန်ကျတော့ကိုမိသားစုကကိုယ့်တိုင်ရတစ်ခုဖြစ်နေရဲ့ဆိုတာပိုရနားလေရတော့ကိုကြောင့်လေဒီစကားကြီးတခုခုပြင်မှလည်းကြောက်တယ်ကွာညီမတို့ဆိုရလဲပါခြင်းလို့အကိုရေဒီကားထဲမှာညီမပါခြင်းလို့ဒီပွဲမှာညီမပါခြင်းလို့ဆိုပြီးတော့လိုက်ပြောနေရမျိုးမဟုတ်ဘူးနော်ကိုချစ်လို့ဒီလိုမျိုးကိုဒီစကားကြီးမှာလာပြီးတယောက်ဆောင်ပေးဖို့ငားကြလာပဲရှိတာကွာငားကြတော့အဲ့လိုမျိုးတချို့ဆိုရင်ညီမပါရင်မကြည့်ချင်တော့ဘူးပေါ့အဲ့လိုမျိုးပြောကြတော့အဲ့တော့စိတ်မကောင်းဘူးပေါ့နော်အမေမိဘတွေကတော့ခုလိုမျိုးဖွင့်အားပေးအနာမရှိပြီကိုသားသမီးကဒီမိသားစုအတွက်အထောက်အကူဖြစ်တဲ့လူတယောက်ဖြစ်နေရောအဲ့ဒါနဲ့ဒီကိုချိန်နေပါပြီအနီရောပြောပြပါဦးသမီးလေးကလူမလေးဝေဖန်ခံရတာလို့အဲ့လိုမတိုက်ခိုက်ခံရဘူးဆိုတော့မလေးဖြစ်တဲ့ချိန်မှာတင်ကောင်းတဲ့ချိန်လေးရှိမှာပဲအနီဘယ်လိုလေးကြောင်ပါလဲဘယ်တက်နိုင်မှာမို့ကိုမိသားစုအတွက်ကိုပဲကောင်းနေမှာထားပေါ့ဒါတွေပြင်ပစကားတွေကောင်းနေမှာထားမနေစိတ်ပင်ပန်းတော့ဘောမေတာနားလည်လို့ပေါ့ကွာတစ်ခါလေးကြရင်ပြီးတော့ဒီအပေါ်ကခေါ်နေပြီကွာပြီးတော့ဒီရုပ်ရှင်ဒီရုပ်ရှင်စကားကြီးကိုလည်းညီမပါတဲ့အခန်းနေနေပါတယ်ဒါမဲ့လာရောက်ပြီးတော့ကိုရီမတွေစီနီယာမတွေလာရောက်အားပေးကြပါလို့ပြောချင်ပါရှင်ကျေးဇူးများပါ